ပြီးတော့ Arduino board လေးကိုကျွန်တော်တို့စတင်ပြီးတော့မိတ်ဆက်ပေးပါမယ်။အခုကျွန်တော်တို့မြင်နေရတာ Arduino Arduino ဆိုတာကတော့အီတလီဘာသာစကားနဲ့ခေါ်တာပါ။ coffee ဆိုင်လေးတစ်ခုရဲ့နာမည်ပါ။အဲ့ဒီ coffee ဆိုင်လေးမှာပညာရှင်၃ယောက်ကဒီလိုမျိုးအလွယ်တကူရေးသားနိုင်တဲ့ပုံပြားလေးကိုဖန်တီးတိဆောက်ခဲ့တဲ့အတွက် coffee ဆိုင်ကိုကိုစားပြုပြီးတော့ Arduino ဆိုတဲ့နာမည်ပေးထားတာပါ။ဒါကတော့သူကအီတလီရဲ့ဟိုးရှိခေတ်ကဘယင်းကြီးတစ်ပါးရဲ့နာမည်ဖြစ်ပါတယ်။ဆိုတော့မှာ Juno ဆိုတဲ့အဓိပ္ပာယ်ကအီတလီဘာသာစကားနဲ့ဆိုတစ်လို့အဓိပ္ပာယ်ရပါတယ်။ဒါကြောင့်မလို့ဒီကို Arduino Juno ဘုတ်ကို Arduino နဲ့စတင်လေ့လာတဲ့မိတ်ဆွေအနေနဲ့ဒီကတ်ကနေစပြီးတော့လေ့ကျင့်ကြပါတယ်။တခြားကတ်တွေကတော့အခြေခံမဟုတ်ဘဲနဲ့တဖြည်းဖြည်းအဆင့်မြင့်သွားပြီးလုပ်ငန်းလိုအပ်ချက်အရာသူတို့တိဆောက်လာကြပါတယ်။ဒီမှာဆိုရင်ကျွန်တော်လေ့လာကြည့်မယ်ဆိုရင် Arduino Juno ဘုတ်မှာဒီမှာ IC တစ်လုံးပါပါတယ်။ဒီ IC က Microcontroller IC ပါ။ Microcontroller IC ကို Atmel ကုမ္ပဏီကထုတ်လုပ်ပြီးတော့328 microprocessor နဲ့အတူသူတွဲပြီးသုံးမယ်ဒီမှာ 16 megahertz crystal clock တခုပါလာပါတယ်အရင်တော့ကျွန်တော်တို့က Arduino board တွေကိုတဲ့စပြီးဒီစောက်ခါစားအောင် serial connector ပေါ့ဒီနားမှာ serial connector နဲ့တက်ဆင်တယ်ဒါပေမဲ့အခုကျတော့ USB cable နဲ့အလွယ်တကူတက်ဆင်လို့ရအောင်ပြောင်းလဲတက်ဆင်လာပါတယ်နောက်တစ်ခုကျွန်တော်တို့ထပ်ကြည့်မယ်ဆိုရင်သူ့မှာ digital input output လုပ်ဖို့အတွက် pin 14ခုပါလာပါတယ် digital လို့လည်းရေးထားပါတယ်323အထိဆိုတော့ဒါ pin 14 pin ပါprogramming language မှာအများအား300နဲ့စာပြီးတွက်ပါတယ်နောက်တစ်ခုကျွန်တော်တို့ဒီဘက်မှာကြည့်လာမယ်ဆိုလို့ရှိရင်လည်းကျွန်တော်တို့က A0 ကနေပြီးတော့ A5 ထိ analog pin 6ခုလည်းပေါင်းလာပါသေးတယ်ဒီ analog pin 6ခုကိုအထဲထဲမှာဆိုလို့ရှိရင် analog to digital converter ADC နဲ့ချိတ်ဆက်ထားပါတယ်သူကတော့10 bit resolution ရှိပါတယ်10 bit resolution ဆိုတော့ 65535 ပါနောက်ဒါရနောက်ပိုင်းကျွန်တော်ဆက်ပြီးလေ့လာလို့ရပါတယ်နောက်တစ်ခုကကျွန်တော်တို့က password modulation အသုံးပြုဖို့အတွက်ဒီမှာ digital pin တွေထဲမှာလည်း AC sine wave လို့ပုံစံမျိုး password modulation PWM အတွက်အများငယ်လေး6ခုနဲ့ pin 6ခုလည်းပါပါသေးတယ်။ဒါတွေက analog output တွေအတွက်ထိန်းချုပ်ဖို့အသုံးပြုဖို့အတွက် PWM password modulation output လေးတွေလုပ်ထားပါတယ်။ဒီမှာဆိုရင်လည်း Arduino Uno မှာ program အတွက်ဆို flash memory ပေါ့32 kilobyte ပါဝင်ပြီးတော့လို့ရှင်းတဲ့ program များတာမလို့ရှင်းနည်းနည်းရှုပ်ထွေးတဲ့ data အမြောက်အများ program တွေလည်းထည့်သွင်းထားနိုင်ပါတယ်တဲ့။Arduino ဘုတ်များအတွက်ဆက်ဆက်တဲ့ရှိတဲ့ accessory တွေရတဲ့အများကြီးကျွန်တော်တို့အလွယ်တကူဝယ်ယူနိုင်ပါတယ်။ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီကနေပြီးတော့ 5 volt အထဲမှာ 5 volt controller အားလုံးက 5 volt ပဲလို့လို့တာဖြစ်တဲ့အတွက်ဒီကောင်ကို 5 volt ပဲပေးထားပါဗါတယ်။အဲ့တော့ဒီမှာနေ recommended board ကတော့တဲ့ 9 volt ကနေ 12 volt တွင်းနိုင်တယ်။ဒါပေမဲ့ဒီမှာ 7805 ဆိုတဲ့ IC လေးကနေပြီးတော့ဘလောက်ပဲ board ဝင်လာဝင်လာသူက 5 volt ဖြစ်အောင်ပြောင်းပလိုက်ပါလိမ့်မယ်။အော် ePro အနေနဲ့1 kilobyte ပါတယ် flash memory အနေနဲ့32 kilobyte current အနေနဲ့ဆိုလို့ရှိရင်ကျွန်တော် output current အနေနဲ့ဆိုရင် 40 milliampere နော် DC current အနေနဲ့ဆိုလို့ရှိရင် 5 milliampere လို့ရရှိနိုင်တဲ့အတွက် ampere သေးငယ်ပေမဲ့ကျွန်တော်တို့က auto coupler တွေနဲ့ set ချိန်ပြီးတော့ output တွေကို high voltage ကိုထိန်းချုပ်နိုင်အောင်လည်းကြိုးစားထားနိုင်ပါတယ်နောက်ဒီမှာဆိုလို့ရှိရင် set ကြည့်မယ်ဆိုရင်သူကစာလေးနဲ့တေချာရှင်းပြပါတယ်ဒီကနေ power check ကနေပြီးတော့9 volt ကနေ12 volt အထိတွင်းလိုက်မယ်ဆိုလို့ရှိရင်ねသူကအထဲမှာပါတယ်ဒီမှာ onboard body regulator IC လေးကနေပြီးတော့ 705 IC လေးကနေပြီးတော့9 volt ပြောင်းလဲအတွက်ဒီကတ်အတွက်လုံလောက်သွားပါပြီဒီမှာဆိုရင်လည်းကျွန်တော်တို့က 3.3 volt ဒီ pin လေးကနေ 3.3 volt ထုတ်ယူသုံးနိုင်တယ်လို့ဒီဘက် pin အပေါက်ကနေလည်း 5 volt ထုတ်ယူသုံးနိုင်ပါတယ်ဒါတော့ GND ပေါ့ ground set ဖို့အတွက် pin နှစ်ချောင်းပါဒါတော့ input power supply လုပ်ငန်းလိုအပ်ချက်ရဒီမှာလာထည့်ပြီးတော့သုံးလို့ရပါတယ်ဆိုတော့ဒီမှာ ADC 0ပေါ့ A0 ကနေပြီးတော့ A5 ထိ analog pin 9ခုရှိမယ်ဒါလေး I2C IC နောက်ပိုင်းလေ့ကျင့်ခန်းတွေမှာဆက်တွေ့လာပါလိမ့်မယ်။ဒါကတော့ Atmel ကုမ္ပဏီကထုတ်လုပ်တဲ့328 microcontroller ကြီးဖြစ်ပါတယ်။ဒါတော့ in circuit ပေါ့ in circuit serial programmer တခြားလာမဲ့ program တွေကိုတွင်းမယ်ဒီကနေပြန်ပို့မယ်လို့ဖို့အတွက်ထပ်ပြီးဆက်တွေ့ဖို့အတွက် jet တွေပါ။ဒီဘက်ချမ်းအောင်လေ့လာမယ်ဆိုလို့ရှိရင် digital pin 14ခုရှိပါတယ်။ digital pin 14ခုမှာထိပ်ဆုံးက TH နဲ့ RH ကUART ပေါ့နော် UART ဒီကသူ့ရဲ့ serial communication ရဲ့ဒီဘက်ကိုပို့မယ်ဒီကနေပြန်ပို့မယ်ဒါတခြားကတ်တွေနဲ့တွဲဖက်ပြီးအလုပ်လုပ်ရပါလိမ့်မယ်ဒီမှာကျွန်တော်တို့အများသောဖြင့်ဒီကသုံးမယ်ဆိုရင် pin 2ကနေစပြီးတော့ pin 13အထိကိုကျွန်တော်တို့ကောင်းမွန်စွာအသုံးချနိုင်ပါတယ်ဒီ pin တစ်ခုတော့ digital input output အဖြစ်မသုံးရပါဘူးဘာကြောင့်လဲဆိုတော့ဒီကောင်က serial communication ချိတ်ဆက်လာမှာဖြစ်တယ်သူ့ကိုအများသောဖြင့်လွတ်ထားတာပါလိမ့်မှ pin 2ကနေပြီးတော့ pin 13ထိသုံးတဲ့ဂျားတွေထဲမှာပါတဲ့ PWM pin 6 pin ရှိပါသေးတယ်တဲ့အဲ့ဒီ pin 6 pin ကိုအသုံးပြုရကျွန်တော်တို့က digital input အဖြစ်တော်လကော analog output အဖြစ်တော် sorry digital output အဖြစ်တော်လကော analog output အဖြစ်တော်လကောကောင်းမွန်စွာအသုံးချနိုင်ပါတယ်ဒီမှာဆိုလို့ရှိရင်လည်းသူ့ရဲ့ဖြည့်စည်းပုံဒါလေးတွေကတော့တေချာစာလေးနဲ့ရေးပြထားပါတယ် reset ကိုနှိပ်လိုက်မယ်ဆိုရှင်ဒီထဲမှာတွင်းထားတဲ့ program တွေအားလုံးဟာအစအနေပြန်ပြီးလုပ်ပါလိမ့်မယ်ဒီမှာလဲ THRX ဆိုရယ်မီလုံးလေးရှိပါတယ် IC တဲကိုဘုတ်တဲကို
program tu naik bisu rane tu ga papa papa tu milih halal vali me di mana L soal iya ro LED milo ni tu lo di LED milo ni ane biro oh jenar ro bit in LED ni ne lo lo dah lo dah so kat di mana lo bene cha output bisu atau macam bene tu ko be bit in LED ko atau macam biro kat dia ko program santan hai mana Arduino board ni, belau mian mian biasa le solution. Google Chrome macam orang Arduino solution le solution. Arduino board ni pada dia cili dia, kau nunggu cakap vali men. Arduino board ni siapa? Dah Junos lah. Pertama tu default style ni pihal eh. Macam saya cakap cime solution ni, macam board ni macam siapa? Tu IC GT di kuasa biro, low sound je dia, memory di kuasa lah ni siapa? Tapi tu IC ni ada tiro, tu default je lah. Mian mian macam mau, dah liat macam orang understood nale dah buat dua vali. Tapi orang standard default ni, sahing ni lah ni macam siapa? Tunggu isi dalam Arduino, Juno, Juno juga pertama orang tahu dalam nama teklu di bawah. Di lo PC ni le siapa le Arduino Nano ni le. Lengan lo aje ya titi ni le tunggu le ya bawah le. Atau jangan lo macam cime solution le dah Arduino kat G di pihak bawah. Display macam tu ebi lo senong ni bawah bawah ni le. Macam solution le malu ya bawah le Google macam le siapa le. Atau jangan lo macam macam solution lo tiga apa ni jangan lo macam tunggu dah garo. Resolution itu project ni, bukan? Ada juga buku tu milo, modari, step by modari, sabu modari, utainya barai. Anak ada tu jenaruh cime solution, jenaruh apa macam solution? Green electronics tu awan ni, jenaruh ada new buku, luar itu wajar, ni apa barai? Yang umum macam solution ni, all baru macam si barai, macam tu kuda, mana lima leh, language si barai, dah lor cunya ramah baru, jenaruh lengan, sesen itu, mesui itu ni, walu ya leh, senja pilih apa? Dalam ni, jangan like show ni dalam ya, balik. Di masa ni pengen mewah, pengen tu le arino bau mewah tu ni tu ya balik. Pengen mewah tu, jangan tu sauna yang malu bau. Ni tu apa ni? Tak kulau, lo arino juno kalau sih me licin tu ya balik. Dah tu air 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 ini minat lo, pun bayi lo santan ni licin kan ni lipi balik. Alu me cecut di mana kau ni?